အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ Super Sunday ရဲ့ဒါပွဲကြီးပွဲကောင်းတစ်ပွဲရတော့ဒါ EPL ပွဲတစ်ပွဲရတော့ပြီးသွားပြီပေါ့လေအဲ့တော့အားလုံးသိကြတဲ့အတိုင်းပဲ Manchester City ရဲ့ EPL ကွင်းမှာ Arsenal နဲ့ Manchester City က2-2 draw ကျသွားတယ်ပေါ့လေအဲ့တော့ဒီပွဲကိုကျွန်တော်အစားဆုံးကြည့်နေရပေါ့ကြည့်နေနေကျွန်တော်ကတော့ဒီဟိုဘောလုံးပွဲတွေရဲ့ review ကိုကျွန်တော် Liverpool အသင်းကလွှဲလို့ကျွန်တော်ဟိုလုံလေးလောက်တာမရှိပါဘူးဒါပေမဲ့ဒီပွဲတော်တော်လေးအိုပေါ့နော်ဘယ်လိုဖော်မလဲပွဲကြီးပွဲကောင်းတပွဲလည်းဖြစ်တယ်ကြည့်လို့လည်းတော်တော်လေးဟိုကောင်းတဲ့ပွဲတော်ပဲဖြစ်တယ်ပြီးတော့ဟိုပြောစရာလေးတွေလည်းရှိတဲ့အတွက်ကြောင့်ပေါ့နော်ဘောလုံးပွဲနဲ့ပတ်သက်လို့ပြောစရာလေးတွေလည်းအဲ့လိုစိတ်ထဲမှာပေါ်လာတဲ့ကြောင့်ဒီပွဲလေးကိုတော့ပွဲပြီးတော့ကျွန်တော်နည်းနည်းလေးပြောချင်တာပေါ့လေဘာလို့လဲဆိုတော့ဒီပွဲကဗျာဒီ Arsenal ကဒါ Manchester City ရဲ့ Etihad မှာလာခံရတယ်ပေါ့နော်ဘာဖြစ်လို့ Arsenal ကတော့ဟိုတပန်းရှုံးနေရပေါ့အဝေးကွင်းလာခံရတယ်ပြီးတော့ဒီ Manchester City ရဲ့ form ကလည်းဒီနှစ်ထဲမှာကဟာလန်ရဲ့ခြေစွမ်းပြမှုတွေနဲ့ဒီဒါရာသီအစမှာလည်းတော်တော်လေးဟိုဘယ်လိုပြောမလဲကြောက်စရာကောင်းနေရပေါ့ဒီအသင်းနဲ့ရင်ဆိုင်ရတယ်ဆိုစောစီးရင်ဆိုင်ရဆိုတော့ Arsenal ဘက်ကတော့နည်းနည်းလေးတပန်းရှုံးတာပေါ့လေဒါပေမဲ့ချင်းတဲ့အတိုင်းပဲလေပွဲစားတဲ့စာကန်လိုက်ကလေးကဒီ Manchester City စီဒီအသင်းကနေဒီတောက်လျှောက်ဟိုပေါ့နော်ဘောလုံးပိုင်ဆိုင်မှုအသားနဲ့အာဆင်နယ်ဘက်ကိုဖိကစားတာပေါ့လေသင်တဲ့အတိုင်းပဲဟိုသူတို့လည်းပြင်ဆင်လာပါလိမ့်မယ်ဟာလန်ကိုလို့ကောင်းမလဲအဲဂိုဟာလန်ဂိုးသွင်းတာကိုဟန်တားဖို့ပြင်ဆင်လာပါလိမ့်မယ်အသင်းတိုင်းလည်းလို့ပြင်ဆင်နေကြဖြစ်မှာပါပဲဒါပေမဲ့ဟာလန်ကိုဘလို့မှဟိုဘလို့ကောင်းမလဲတစ်ချက်လို့တစ်ချက်ဂိုးသွားတဲ့အနေအထားတစ်ခုနဲ့ဒါဂိုးပေးလိုက်ရတယ်ပေါ့လေဒါအဲ့လဟာလန်ကဂိုးသွင်းသွားတယ်ပေါ့လေအဲ့တော့ကျွန်တော်ပွဲကြီးမှဟိုပေါ့နော်ဒီ EPL ကြီးကြီးကျင်းနဲ့အဲ့လဟာလန်ကိုတဖြည်းဖြည်းနဲ့တော့အာဒီဘဲလေးอ่ะဟိုဟိုရန်ယူပေါ့နော်ဟိုဘယ်လိုခေါ်မလဲဂိုးသွင်းဖို့မွေးလာတဲ့ဘဲလေးများလာပေါ့နော်ဒီလိုတော့အဲ့လိုထင်မိရပါလို့ဆိုဟိုသူ့အတွက်လဲဗျာဂိုးသွင်းနေဆိုတာဂိုးသွင်းကောင်းနေတာကဘယ်လိုခေါ်မလဲဟိုကြိုးစားပန်းစားနဲ့ဂိုးပေါက်ကိုရှာဖွေပြီးဂိုးသွင်းကောင်းတဲ့အဥ္စာလေးရာခိုင်နှုန်းပါသလိုမျိုးဟိုကန်တရားကလည်းသူ့ဘက်မှာအဲ့လိုမျိုးဟိုဂိုးသွင်းစီဖို့အတွက်ဖိမနေတဲ့အနေထားကြီးလည်းပြည့်စုံနေတဲ့ဒါဟိုအဆင်မူတယောက်လို့ကျွန်တော်မြင်တယ်ဘာလို့လဲဆိုတော့ဒီနေ့သူဟိုပေါ့အာဆင်နယ်သွင်းလိုက်တဲ့အလုံးစုံသူလွတ်ထွက်သွားတဲ့အနေအထားတစ်ခုကတကယ်ဟိုပေါ့နော်ဒီအာဆင်နယ်ဘက်တန်းနှစ်ယောက်ရဲ့အလဲကျော်တက်တဲ့အီးမှာသူ့မှာမာကင်အလွတ်ကြီးနဲ့သူလွတ်နေတယ်ဟိုကျွန်တော်စောရပြောခဲ့သလိုပဲပေါ့နော်မန်ချစ်စတာစီးတီးနဲ့တွေ့မဲ့အသင်းတိုင်းကဟိုအဓိကကတော့ဟာလန်ဂိုးမသွင်းဂိုးသွင်းလို့မရအောင်ဟန်တားဖို့ကတော့ဟိုနောက်တန်းနေပြင်ဆင်လာခဲ့မှာပဲလေအဲ့ဒီဂျားရဲရောက်သူဂိုးသွင်းဖို့အခွင့်အရေးကဟိုကန်တရားကအဲ့လိုဟိုမျက်နှာသာပေးတဲ့ရာဂိုင်နှုန်းနေရတယ်ပါပါလာတာပေါ့လေအဲ့တော့သူ့အတွက်ဂိုးကြီးဖြစ်သွားစေတာပေါ့လေအဲ့လိုတော့ကျွန်တော်မြင်ပါတယ်ဟိုသူ့ရဲ့ကြိုးစားမှုပင်ဂိုးပါရမီဗီဇဟိုကိုယ်လက်ရှိမှုကဟိုຢາກိုင်းတော့တော်တော်များများပါလို့ရှိရင်အဲ့လိုကံတရားကိုကဟိုသူ့ကိုကတ်ထားနေရဲ့ဓာတ်နဲ့ကိုအဲ့လိုတစ်ချက်လေးသတိလွတ်ပြီးတော့မကတ်မိလိုက်တာလေးကိုကဒီဂိုးဝင်သွားတာမျိုးဒီသူပြီးတဲ့လမ်းကြောင်းပေါ်ဘောလုံးကဟိုဂိုးသွင်းလို့ကောင်းအောင်ရောက်လာတာမျိုးပေါ့နော်ဒီလိုဟာမျိုးလေးတွေနဲ့လေဟာလန်ကဟိုပြည့်စုံတဲ့ဟိုတိုက်စစ်ကစားသမားတယောက်လို့ကျွန်တော်အဲ့လိုမြင်တယ်အဲ့တော့ဟာလန်ကဂိုးပြီးလိုက်ရတယ်ပေါ့ဗျာပြီးလိုက်တော့အာဆင်နယ်ကတော့ဒီသူ့ရဲ့ viewer အတိုင်းပဲသူကဒီဘိုးဘီးရကြီးကိုဥတီဗီကစားပြီးတော့တကယ်ကိုကောင်တာနေနဲ့သူကကောင်တာနဲ့ဆက်ပြီးစစ်စစ်နဲ့ဂိုးရအောင်သွင်းမယ်ဆိုရယ်ဟိုကျွန်တော်တို့ဒီချစ်ကပ်ပုံနဲ့ချစ်ကပ်လာတဲ့အပုံစံရှိပါတယ်အဲ့တော့ဒါချီပါဂူရသွားတာလဲဒါကျွန်တော်ကွင်းလေစီနာလောက်မှာဒါအာဆင်နယ်ရတဲ့ form ကိုဒီဟာက right back ဟို right wing မှာကစားတဲ့ Walker က captain ဖြစ်နေတဲ့အတွက်ကြောင့်အဟိုကစာကာကဒယ်လီကိုစောရသွားတက်နေတဲ့အချိန်မှာဒီဘက်ကလည်းမန်ချက်စတာစီးတီးကကပတင်ဖြစ်တဲ့ဝေါ်ကာကလည်းဒါသူလည်းဒီဒယ်လီကိုစကားသွားပြောနေတဲ့အချိန်မှာဘောလုံးကတဲပြီးသားဖြစ်နေငြိမ်ငြိမ်တဲ့အချိန်ဖြစ်နေတော့ဒါအမြန်တဲပြီးကန်လိုက်တာပေါ့လေကန်လိုက်တော့အဲ့ဒါမာတင်နယ်လီရောက်တယ်မာတင်နယ်လီကနေပြီးတော့ဒါဘက်ကအစ်စ်ပဲဆိုကျွန်တော်နည်းနည်းမသိဘူးအာဆင်နယ်ကလေနောက်တန်း24ရာမသိဘူး24ရာမသိဘူးသူကတကယ်ကောင်းနေကြအဲ့ကိုကလေဘလို့မှဒီ box အပြင်ဓာတ်ဝနေပြီးတော့เนาะကျွန်တော်ထင်တယ်အာဂိုးသမားရဲ့ဘယ်ဘက်ဓာတ်ကို
ညာချင်းနဲ့ကန်တာမဟုတ်ဘူးနော်ဘယ်ချင်းနဲ့ပဲကန်ပြီးဝိုက်ပြီးဝင်သွားတာအဲ့ဒီအဲ့လိုမျိုးဘောလုံးကတော်တော်စစ်စစ်ပါပါတွေ့ရခဲ့တယ်ပေါ့နော်ကျွန်တော်အတွက်တော့ပေါ့နော်ဟိုဒီကိုသမားရဲ့အဲဟိုပေါ့ penalty box ရဲ့ဘယ်ဘက် down ပေါ့နော်ဘယ်ဘက် down ကနေလှမ်းကန်လိုက်တဲ့ဘောလုံးကညာချင်းနဲ့ကန်မှသာကိုသမားရဲ့ဘယ် down ကိုဝင်မှာလေအဲ့တော့ပထမအာဆင်နယ်ရဲ့ခြေပါကူကတော့တကယ်ကိုကျွန်တော်တော်လေးဟာကြည့်လို့ကောင်းတဲ့ goal ပါပေါ့နော်အဲ့တော့ဒါပထမခြေပါကူပေါ့အဲ့နေရာမှာပြောရတဲ့ခုရှိတာအာဆင်နယ်ရဲ့ပေါ့နော်နောက်တန်း Gabriel ပေါ့ဒီဘဲကလေဒီ set pieces တို့ corner တွေကနေပြီးတော့တဲကန်ဘောတွေကနေပြီးခေါင်းတိုက် goal သွင်းဖို့ဒီဘဲတေချာကိုလေ့ကျင့်ထားတဲ့ဘဲဗျနေရာယူမှုချိန်သားကိုပြည့်ထွက်မှု champion အကုန်ကောင်းတယ်ဗျာသလားအဲအမကဒါအာဆင်နယ်ပထမခြေပါကိုရပြီးရဲ့အချိန်မှာကအဲအဲ့လိုကစားရင်းနဲ့အာဆင်ကကော်နာတစ်ခုရရတစ်ခုရတော့အဲ့အချိန်မှာဒီကော်နာကိုခေါင်းတိုက်ဖို့တက်လာတဲ့ဒါဂရီဂဲဘရီယယ်ကိုဒါဒိုကူကပထမကတ်တာဒိုကူကတ်ထားတဲ့ဂျားရီယာကိုရအောင်လွတ်အောင်ထွက်သွားပြီးတော့ဒါဂိုးသမားဒီဂိုးသမားရဲ့အနောက်ကိုအကျော်ပြီးတော့ဗောနော်ဒါခေါင်းတိုက်သွင်းဖို့သူလုပ်တာနော်တကယ်ဂိုးဘားဘောင်ကနေဟိုကတ်ပြီးထွက်သွားတလုံးဗောနော်โอเคအဲ့ဒါတော့ဒါအာဆင်နယ် chance တခုရော့သွားတာပေါ့လေနောက်တခါအာဆင်နယ် corner တခုရတယ်အဲ corner ပြန်ရပြန်ပြန်လဲပြန်ရရောအဲ့မှာတင်လိုက်တဲ့အလုံးကဒီခါကျဒိုကူကသူ့ကို marking ပေးတော့ပဲနဲ့ walker က marking ပေးတာ walker အဲ့မှာကျွန်တော်ဟိုကြည့်ရင်းနဲ့ရေးချောင်းရေးချင်းနဲ့ walker ကအဲ့မှာ corner မကန်ခင် gary ရဲ့အဲ့မှာ bike ကိုသူအဲ့လိုပုတ်လိုက်ပြီးတော့အဲ့လိုသူကအဲ့လိုစနေသလိုဘာလို့လုံနေရပြန်ထားလိုက်တော့ walker အဲ့လိုမျက်နှာချင်းဆိုင်ကို marking ပေးထားတာไอ้จ๋าเนี่ยย่าอ๋องเปลี่ยนပြီးတော့လွတ်အောင်ပြန်ပြေးထွက်သွားပြီးတော့ไอ้โกธมะကိုจ่อจ่าလာဘောလုံးจัมปิ้งก้องก้องเนี่ยขုံပြီးတော့ดาနိုင်โกပေါ့เนาะไอ้เฉยมาတော့နိုင်โกตื่นชาไปเลยပေါ့အဲ့တော့2-1ဖြစ်သွားโอเคအဲ့တော့ဒီ Gabriel လဲကျွန်တော်အဲ့အောင်ချီးကျူးတယ်ပြီးခဲ့တဲ့အပတ်တုန်းကလဲဒီ spa ကိုအသေးခွဲသွားတယ်သူ့ရဲ့ဒီ corner နေရတဲ့ခေါင်းတိုက်ဂိုးเนี่ยပဲဒီမှာလဲအဲ့လိုပဲဒီ Manchester City ကိုသူထပ်လုပ်လိုက်တယ်အဲ့တော့ဘောလုံးဘွေးကကြည့်လို့ကောင်းသွားပြီပေါ့နော်ဒါ Manchester City ရဲ့ EDI ထက်မှာ Manchester City က2-1 နဲ့ရှုံးနေဆိုတာဒါဘာပြောကျွန်တော်တို့ဒုတိယပိုင်းမှာ Manchester City ကဖိမယ် Arsenal ကကောင်တာနဲ့ပေါ့နော်ဒါသူလွတ်လွတ်ရသွားတာနဲ့ကောင်တာနဲ့ပြန်ပြီးတော့ကစားမယ်ကောင်တာအနေမှာတကယ်လို့တဲကန်ဘောတွေရခဲ့မယ်ဒါ corner ရခဲ့မယ်ဆိုလို့ရှင်သူတို့ဒါ set pieces တွေကနေသူတို့ဒါနိုင်ကိုထက်သွင်းရနိုင်ထက်သွင်းမယ်ပေါ့လေ Manchester City ကတော့ဒါခြေပါကူးနဲ့အနိုင်ကိုသွင်းဖို့သူ့မှာ pressure တစ်ခုနဲ့သူကစားမှာပေါ့ဒါပွဲကြည့်ကောင်းတော့မယ်ဆိုတဲ့အချိန်မှာပထမပိုင်း injury တိုင်းနဲ့မှာဗျ Trossard ကArsenal က Trossard ကဒီသူဟို Dalot ရဲ့ဝစီမှုတ်ပြီးတော့ foul လို့ဖြစ်သွားတဲ့အချိန်မှာသူကဘောလုံးကိုသူကကန်လိုက်တာပေါ့နော်ဒီဘောမှာရှိနေတဲ့ဘောလုံးကသူကကန်ထုတ်လိုက်တဲ့သဘောဖြစ်သွားတော့ဒါကတော့ဟို Dalot ကြီးအနေနဲ့ကတော့ရုပ်စာတော့ဟိုကပြေးရမှာပေါ့လေဗာလဲသတိပေးရမှာပေါ့လေဒါအဝါကက်မပြသေးလို့ဆိုတော့အဝါကက်ပြလို့ရတယ်ဟိုဘောလုံးကိုဝစီမှုတ်ပြီးတဲ့အချိန်မှာဒါဘောလုံးကိုကန်ထုတ်လိုက်တာတို့ဟိုအချိန်ဆွဲသလိုမျိုးသဘောတက်ရောက်လို့ရှိရင်ဒါ3ပေးချက်ပေးလို့ရဒါပေမဲ့လေဒီအသင်းကြီးနဲ့သင်ကန်နေကြတဲ့ပွဲမှာတော့ဗျာဟိုအနီကက်ဆိုတာတော့အရင်မတက်တာမှသာ3သင်းတယ်လို့တော့ကျွန်တော်ထင်တယ်လीနောက်တစ်ခုက process ကပထမအတဝါလဲထိထားပြီးကစားသမားဖြစ်နေတဲ့အတွက်ကြောင့်ဒိုင်လူကြီးကဒီလိုဟိုအဖြစ်အပျက်မျိုးမှာသူ3ပေးုံတော့ပဲပေးလိုက်တဲ့နေလို့ကျွန်တော်ထင်တာပဲဒုတိယတဝါသူတက်ပြီးထုတ်ပြဖို့မလိုတော့ဘူးလို့ကျွန်တော်ထင်တာပဲဒါတစ်ဖက်အချိန်စွဲတာလေးတစ်ခုအနေထားလေးပြအချိန်စွဲတယ်ဆိုတာလည်းအမှန်မှသူကပထမပိုင်းပြီးလို့ဝစီမုတ်ချင်းမုတ်လို့ရနေတဲ့အနေထားပါဗျာဒီလိုစားလေပထမပိုင်းရဲ့ injury time ကလည်းဘလောက်မှအများကြီးပေးလိုက်တာမဟုတ်ပါဘူးမုတ်လို့ရလို့အနေထားမှာပဲသူကြားချင်လည်းကြားမယ်မကြားချင်လည်းမကြားဘူးပေါ့သူခွင့်လွတ်လို့ရလို့ရနိုင်တဲ့အနေထားအော်သူငါမိုးစမော့လိုက်တယ်မကြားလို့ပဲကန်ထုတ်လိုက်ဒါမှမဟုတ်လေဘောလုံးကကြောက်ကလည်းလွှဲပြီးသားဖြစ်တယ်ဘောလုံးကလည်းကြောက်ကိုလာထိပ်ပြီးသားဖြစ်တဲ့အတွက်ကြောင့်ဒါပြန်မိသွားတယ်ပေါ့ဒီလိုမျိုးစဉ်းကျင်ပေးပြီးတော့သတိပဲပေးလိုက်လည်းရတယ်ဒါဒုတိယတဝါကငါပထမတဝါပေးပြီးပြီပဲဒါဒုတိယတဝါတော့ပေးတော့ပါဦးလေဒီမှာသတိပေးလိုက်ပါမယ်ဆိုလည်းရနေတာပဲဟုတ် second yellow ပေးပြီးတော့ red card နဲ့ထုတ်လိုက်ပေါ့အဲ့တော့ကျွန်တော်ကအဲ့မှာတည်းကဘောလုံးကကြည့်ရတယ်တော့ပြီးတော့မကောင်းတော့ဘူးပေါ့ဗျာဘာလို့လဲဆိုတော့ဟိုတကယ်အသင်းနဲ့သင်တွေ့တဲ့အချိန်မှာ7-7စီရောကန်စီနာပေါ့ Manchester City ကလည်းမထွက်စီချင်ပါဘူးအာဆင်နယ်လူထွက်တဲ့နေရာမျိုးမှာ Manchester City ထွက်မယ်ဆိုလည်းမထွက်စီချင်ဘူးဘာလို့7-7မှာ Valence ပြီးဘောလုံးဘွဲကအဲ့လိုလွန်းထိုးနေပြီးကြည့်လို့ကောင်းပါလေအခုကထင်တဲ့အတိုင်းပဲလေတွေ့ရမှာအာဆင်နယ်ကလုံးဝပိတ်ပြီးတော့ခံစစ်ကိုဒီစားပြင်ဆင်ပြီးကစားလိုက်တော့ဘောလုံးဘွဲရဲ့ကြည့်လို့ကောင်းတော့ဟိုကြက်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 ကြီးဖြစ်သွားတာပေါ့လေအဲ့တော့
ဟိုအာဆင်နယ်ကလည်းကောင်တာတော့မလုပ်တော့ပါဘူးသူတို့ဘောလုံးရလို့ရှိရင်ဟိုဘောလုံးကိုဒီဟိုကြကြလေးဟိုးထားနိုင်ဘူးပဲသူတို့ကြိုးစားတော့ပါဘက်မှာပိတ်ပြီးစောတော့နောက်ပြီးတော့ဂိုးသမားအရန်ကောင်းတယ်ဗျအာဆင်နယ်ဂိုးသမားရေးတယ်အရန်ကောင်းတယ်အာဆင်နယ်ဂိုးသမားအဲ့ချန်ပီယံလိဂ်ကောင်းတယ်သူလုတ်ပြသွားတာအရန်ကောင်းတယ်ဒီမှာလဲဟိုမန်ချက်စတာစီးတီးရဲ့ရှုတွေကိုသူတကယ်စေ့ပါတောက်လျှောက်စေ့မြန်တော်တော်ကောင်းတယ်နောက်ဆုံး injury တိုင်းအားလုံးသိကြတယ်ဗျ injury တိုင်း9မိနစ်ပြည့်9မိနစ်ပြည့်ကန်ဒီ60နဲ့အဲ90နဲ့6မိနစ်နဲ့ second ဘိုင်းလေးမှာ Arsenal second ဘိုင်းလေးမှာပေါ့ Arsenal ရဲ့ဒေါက်ကန်ပေါ့ Arsenal ဒေါက်ကန်ပေါ့ပြရတယ်အဲ့မှာအဲ့တော့ Manchester City ရဲ့ဒေါက်ကန်ပေါ့ရတယ်အဲ့တော့ဒေါက်ကန်ပေါ့ကိုအားလုံးသိတဲ့အတိုင်းပဲဒါ Manchester City ကစားသမားကန်သွင်းတယ်အဲအာဆင်နယ်ဘက်နဲ့တီဗီဘောင်းဖြစ်ပြီးထွက်လာတဲ့အလုံးကိုမန်ချက်စတာစီးတီးကစားသမားကအလီကပ်ပိတ်ပြီးတော့ဒါ draw ကျသွားတယ်ပေါ့လေအာ2-2 draw ဖြစ်သွားတယ်ပေါ့ဒါအာဆင်နယ်ကရမယ့်3မှတ်ကိုတော့ဟိုဟိုဘယ်လိုခေါ်မလဲလက်လွတ်ဆုံးရှုံးလိုက်ရတယ်ပေါ့လေအဲ့တော့ဆိုလိုချင်တဲ့သဘောကဗျာအမှန်တကယ်သာ7ယောက်7ယောက်ဆိုရင်တော့အာဆင်နယ်အနိုင်ကကျင်းသည်ဒီလောက်ရှိနိုင်ငယ်လို့လဲယူဆလို့ရတယ်လို့မျိုးအာနှစ်ဖက်အပြန်လန်ကစားကွက်ပြင်းပြင်းဆန်ဆန်နဲ့ဟိုပြန်လန်ไอซิสเซนပြီးတော့ကစားနေကြတဲ့ဘောလုံးပွဲတစ်ပွဲရာသတစ်ခုကပို့ပြီးမြိုင်ဆိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်အခုဒိုင်လူကြီးကပထမပိုင်းမှာတည်းအာဆင်နယ်ဂိုးသမားတယောက်အာဆင်နယ်ကလပ်ကစားသမားတယောက်ကိုအဲ့လိုထုတ်လိုက်တဲ့အနေအထားတစ်ခုကတော့ဘောလုံးပွဲရာသတစ်ခုပျက်စီးစေရလို့မြင်တဲ့အပြင်မန်ချက်စတာစီးတီးကိုပြပြအသင်းရဲ့ဖန်တွေကအမြဲတမ်းမျက်မှောင်ကျူးနေတာကအဲ့ဒိုင်လူကြီးတွေရဲ့အဲ့လိုမျိုးဟိုဘယ်လိုကောင်းဘတ်လိုက်တယ်လို့တော့ကျွန်တော်ဟိုမဆိုလို့ချင်ပါဘူးဒါပေမဲ့လည်းအဲ့လိုမျိုးဟိုမျက်နှာသာပေးသလိုမျိုးလုပ်တဲ့ကိစ္စတွေကတော်တော်လေးကိုဒါဟိုမန်ချက်စတာစီးတီးကိုလူမုန်းများစေရလို့ကျွန်တော်ထင်တယ်လေဘာလို့လဲဆိုတော့ဟိုကျန်တဲ့အသင်းဖန်တွေကဗျာပြည်သက်တွေကဘာပြောပြောဟို EPL ကဒါနှစ်တိုင်းသူတို့ခြေစွမ်းတကယ်ကောင်းပါခြေစွမ်းကောင်းလို့လည်းဒါဖလားရတာပေါ့ဖလားရတာဆိုတာခြေစွမ်းကောင်းလို့ရတာက 80% ဆိုရင်ဥမာ 10% လောက်ကဒီပြည့်ဒိုင်လူကြီးရဲ့ပြောကဒီပါတယ်လို့ဒါဆွဆွဲလို့ရတယ်ကြာအဲ့လိုဟာမျိုးတွေဖြစ်စီတယ်ပေါ့လေကျွန်တော်ကအဲ့လိုတော့မြင်တယ်အဲ့တော့ဒါတကြဒိုင်လူကြီးတွေရဲ့ဟိုဆုံးဖြတ်ချက်တွေနဲ့ဒိုင်လူကြီးရဲ့အဲ့လိုဟိုအရန်စာအုပ်ကြီးဆန်တဲ့ပုံစံကြီးတွေကဘောလုံးပွဲတစ်ခုရတ္တာကိုပျက်စီးစေလို့ကျွန်တော်အဲ့လိုတော့ထင်ပါတယ်အဲ့တော့ဘာပြောပြောမန်ချက်စတာစီးတီးနဲ့အာဆင်နယ်ကတော့တမက်စီခွဲယူသွားပြီပေါ့လေတမက်စီခွဲယူသွားမန်ချက်စတာ73မှတ်ဖြစ်သွားမှထင်တယ်အဲ့တော့အာဆင်နယ်အနေနဲ့ကတော့3မှတ်ရပြီးတော့ရမယ့်73ပိုင်းနဲ့ဇာတ်ထိပ်ကိုရောင်းမယ့်အခွင့်အရေးအရဆုံးရှုံးသွားတာပေါ့ဗျာအဲ့တော့ဒီ Manchester City နဲ့ Arsenal ပွဲအပေါ်မှာကျွန်တော်ရဲ့ပရိသတ်တွေဘယ်လိုအမြင်ရှိပါလဲကိုယ့်ရဲ့အမြင်တွေကိုလည်းတင်မြှောက်ချက်တွေကိုလည်းအောက် comment မှာဝင်အောင်ရေးသားနိုင်ပါဗျာအားလုံးကျေးဇူးများတင်ပါတယ် You will never walk alone